明白吧？也将一今年稍微偏手价买，将那里一段 refrigeration system 啊系列 liquid shop 吧，将我表表我实现它吧。你 video 啊，你把你奥干表示蓝呢，把你提示蓝呢，那么的 purpose of liquid shop 吧，liquid shop 吧，把叫它它来说啦，提示蓝嘛吧，那么呢 fit a place。liquid shop bar ကိုဘယ်နေရာမှာတက်ဆင်ထားပါသလဲ?နံပါတ်3 construction liquid shop bar ကိုဘယ်လိုများတည်ဆောက်ထားပါသလဲ?နံပါတ်4 operation function liquid shop bar ဘယ်လိုလုပ်လုပ်လဲဆိုတာသိရှိရမှာဖြစ်ပါတယ်။ပထမဆုံးကျွန်တော်တို့ animation လေးကိုအရင်ဆုံးကြည့်လိုက်ကြရအောင် safety head ကပါပါ cylinder head Selena liner, piston, section bar assembly, discharge bar assembly. Section bar ni discharge bar ni tu loye spring jaw keep it close pini tau tu siap apa. Safety spring. section က evaporator အောက်လက်ကနေပြီးတော့ gas sensor ရောက်ရှိလာပါတယ် discharge to condenser တီကိုပို့လိုက်ပါတယ် normal operation ကိုကြည့်အောင် gas sensor ဝင်လာပြီး piston downstroke ဆင်းသွားတဲ့အခါမှာ section bar ပွင့်နေပါတယ် piston upstroke ပြန်တက်လာတဲ့အချိန်မှာတော့ section bar ပိတ်ပြီး discharge bar ပွင့်သွားတယ် discharge to condenser တီရောက်သွားတာတွေ့ရှိရပါတယ်နောက်တစ်ချိန်ပြန်ကြည့်အောင်discharge to condenser တို့သွားတာတွေ့ရပါလိမ့်ဒါက normal operation မှာအကြောင်းမျိုးမျိုးကြောင့်ကျွန်တော်တို့ liquid come back ပြန်ရောက်လာပြီ liquid flow back ပြန်ရောက်လာပြီဆိုလို့ရှိရင်ဘာဖြစ်မလဲဒါဆိုလို့ရှိရင်ပထမဆုံးတစ်ခါကျွန်တော်တို့ compressor ရဲ့ design ကိုကြည့်အောင် compressor က gas status gas အခြေအနေနဲ့ပဲအလုပ်လုပ်ဖို့အတွက် design လုပ်ထားတယ်ဘာတွေလှုပ်ထားတာလဲ gas နေနေမဲ့လှုပ်ဖို့အတွက် discharge hole လေးတွေကသိငယ်ပါတယ်တခါဘာရဲ့ lift ကိုကြည့်မယ်ဆိုလို့ရှိရင်လည်းအနှဲငယ်ပဲပွင့်စေပါတယ်ဘာရဲ့ plate ကိုကြည့်မယ်ဆိုလို့ရှိရင်လည်း thin and soft ဖြစ်အောင်ပြုလုပ်ထားပါတယ် spring spring ကလည်း very light spring ကိုအသုံးပြုထားပါတယ်ဒီလိုလှုပ်ထားတဲ့ဆိုတော့ကြာမို့ gas force ဆိုတော့ခံနိုင်ရရှိပေမဲ့ liquid gas force ဆိုခံနိုင်ရရှိမှာမဟုတ်ပါဘူးအကြောင်းရင်းကတော့ gas နဲ့ liquid က volume change တူတယ်ဆိုလို့ရှိရင် liquid က mass ပုံများပါတယ် mass ပုံများတယ်ဆိုတော့ကြာမို့ force ပို့ပြီးတော့တက်ရောက်စေပါတယ်ဒါကြောင့်မလို့ section ပိုက်မှာ liquid ရောက်လာတဲ့အခါမှာကျွန်တော်တို့ဘာဒီပျက်စီးဖို့ discharge ဘာတွေ spring နဲ့စသဖြင့် mechanical damage တွေဖြစ်စေပါဘာကြောင့်ဖြစ်တာလဲဆိုလို့ရှိရင် liquid ရဲ့ hydraulic effect ကြောင့်ဖြစ်ပွားတာပါ Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ animation ကိုဆက်ပြီးတော့ကြည့်ကြရအောင် liquid flow back ဖြစ်လာပြီဒါဆိုလို့ရှိရင် section stone မှာတော့ liquid တွေကို suck inside the cylinder တွေကိုဆွဲသွင်းလိုက် discharge ထွက်လာတဲ့အခါမှာ normal operation တိုင်းdischarge bar လေးကတော့ပွင့်ပါတယ်ဒါပေမဲ့ hydraulic effect ရှိနေတယ်ဆိုတော့ကြောင့်မို့ force increase ဖြစ်နေပါဘာမှသာ prevention မလုပ်ထားဘူးဆိုလို့ရှိရင်ကျွန်တော်တို့ discharge bar တွေ spring တွေ mechanical damage တွေဖြစ်ပွားမှာပါအခုဒီ external force ကိုဘယ်သူကနေယူလိုက်လဲဆိုလို့ရှိရင် safety spring ရဲ့အားကို against လုပ်ပြီးတော့discharge bar assembly တစ်ခုလုံးက lift up ဖြစ်သွားတာကိုတွေ့ရှိရပါလိမ့်ဆက်ပြီးကြည့်အောင် discharge bar တစ်ခုလုံး lift up ဖြစ်သွားတယ် discharge bar တစ်ခုလုံး lift up ဖြစ်သွားတယ်ဆိုတော့ကျွန်တော် discharge port ဟိုအပေါက်ကပို့ပြီးတော့ increase ဖြစ်ပေးတယ်ဒါကြောင့်မို့ liquid တွေကလွတ်လွတ်လပ်လပ် free to move ဖြစ်လာတယ် hydraulic effect ကိုပပျောက်စေပါတယ်ဒီနည်းနဲ့ကျွန်တော်တို့ mechanical damage ကိုကာကွယ်ထားပါတယ်
နောက်တစ်ချိန်နောက်တစ်ခေါက်ပြန်ပြီးကြည့်ကြရအောင်liquid is sucking low be ရောက်လာတဲ့အခါမှာ discharge လုပ်တဲ့အခါမှာ discharge ပါလေအနေငယ်ပွင့်ပြီးတော့တစ်ခါ the whole sample တော့ discharge ပါလေပွင့်သွားတာကိုတွေ့ရှိရမှာဖြစ်ပါတယ်။ကောင်းပြီဒါဆိုလို့ရှိရင်ကျွန်တော်တို့အခုအချင်းချုံလိုက်ရင် purpose of liquid shock bar ကိုအချင်းချုံပြောရမယ်ဆိုလို့ရှိရင်ပါလေ it an even not liquid flow back liquid တွေများ compressor တွေပြန်ရောက်လာမယ်ဆိုလို့ရှိရင်to prevent the mechanical damage hydraulic effect job ဖြစ်ပွားစေတဲ့ mechanical damage မဖြစ်အောင် liquid shock ပါပါကာကွယ်ပေးပါတယ်ဘယ်နေရာမှာတက်ဆင်ထားသလဲ cylinder head ပေါ်မှာကျွန်တော်တို့တက်ဆင်ထားတာတွေ့ရှိရမှာပါဘလို့တိဆောက်ထားသလဲ cylinder head ပေါ်မှာ safety head ကပါတက်ဆင်ထားတယ်အဲ့ဒီ safety head ကပါကကဘာကိုကျွန်တော်တို့ backward ထားပြီးတော့ spin force ာ safety spin force ာ discharge bar assembly ပေါ် compress လုပ်ထားပြီးတာတွေ့ရပါတယ်ဒါဆိုလို့ရှင်ဘလို့လုံးလုံးတလဲ hydraulic forces တွေရောက်လာပြီးဆိုလို့ရှင်အဲ့ဒီ hydraulic forces တွေက spin force safety spin force ကို against လုပ်ပြီးတော့ discharge bar assembly တစ်ခုလုံးကို lift upလောက်ယူလိုက်တဲ့နည်းနဲ့ hydraulic effect ကို short char စေပါတယ်အားလုံးရွှေလန်းချမ်းမြေ့ကြပါစေ